ဒူဘိုင်းမြို့တွင်လျှို့ဝှက်အေဂျင့်2ဦးသည်အဆောက်အုံတစ်ခုအတွင်းသို့တိတ်တဆိတ်ထိုးဖောက်ဝင်ရောက်နေကြသည်၎င်းတို့၏အထက်လူကြီးနိုင်ဂျယ်ကကင်မရာများမှတဆင့်အခြေအနေအရပ်ရပ်ကိုစောင့်ကြည့်နေစဉ်ရန်သူလီယမ်ကစစ်သားတစုနှင့်အတူကားကိုတောင်နဲ့ဝင်လာသည်ကိုတွေ့ရှိသွားသဖြင့်စိုးရိမ်ပူပန်သွားသည်အန်ဒီယေရှိသောကြောင့်ပြန်ဆုတ်ရန်နိုင်ဂျယ်ကတတိပေးတော်လဲအေဂျင့်2ဦးမှာဆက်လက်တိုးဝင်သွားပြီးအထူးတော့ခတ်ထားသည့်တကားတစ်ခုကိုတွေ့ရှိသွားသည်၎င်းတို့သည်ထိုတကားကိုအလွယ်တကူပင်ဖွင့်လှစ်ကာရုံးခန်းတစ်ခုအတွင်းဝင်ရောက်ခဲ့ပြီးဆာဗာကိုအသုံးပြုနိုင်ရန်နောက်ထပ်တော့တစ်ခုကိုပါဖြုတ်လိုက်ကြသည်အေဂျင့်တဦးကဒေတာများကိုစတင်ကူးယူနေစဉ်အခြားအေဂျင့်တဦးကစစ်သားများရုံးခန်းထဲသို့စီးနှင်းဝင်ရောက်လာသည်ကိုမြင်တွေ့သွားပြီးစတင်ပစ်ခတ်တော်သည်တနတ်လူပွဲအပြင်းထန်ဖြစ်ပွားခဲ့တော်လဲအေဂျင့်တဦးတစ်ယောက်ကလူအများအပြားကိုမရှင်းနိုင်ပေဒဏ်ရာရရှိသွားသည်သူကဆက်လက်ခုခံနေစေဖြစ်တော်လဲစစ်သားများကမကြာမီပင်ဝိုင်းရန်ကပြစ်တက်လိုက်ကြသည်ဒေတာကူးယူမှုမပြီးဆုံးမီမှာပင်စစ်သားများကကြံရှိနေသည့်အေဂျင့်တဦးကိုပါထပ်မံပြစ်တက်လိုက်ပြီးလီယမ်ကနိုင်ဂျယ်ကိုလှောင်ပြောင်သောသည့်လေတံဖြင့်တောင်းပန်ကဆက်သွယ်ရေးလိုင်းအားလုံးကိုဖျက်တောက်ပစ်လိုက်သည်နယူးယောက်မြို့တွင် CIA သုတေသနပညာရှင်ဟောင်းဂျက်သည်ဤချမ်းသာရသောဘဝကိုဖျက်ဆီးနေသည်နနခင်းအပြေးလိကျင့်နေစဉ်ကားတစ်စီးကသူ့နောက်သို့အမီးကောက်လိုက်နေသည်ကိုသတိပြီးသဖြင့်မျက်ခြေဖြတ်ရန်ပန်းချံလေးသို့ခတ်တွတ်ပြီးဝင်ခဲ့သည်သို့တော်လည်းထိုကားကနောက်မှဆက်လက်လိုက်ပါလာပြီးလမ်းကိုပိတ်ဆို့လိုက်သောကြောင့်ဂျက်သည်စားတောက်ဆိုင်တစ်ဆိုင်လေးသို့ဝင်ကာမီးဖို့ချောင်းမှတစ်ဆင့်နောက်ဖီးတစ်ခါအတိုင်းထွက်ပြေးခဲ့သည်သို့တော်ကားကနောက်ဖီးတွေအစင်သင့်စောင့်ဆိုင်နေပြန်သည်ထို့နောက်ဂျက်သည်စာအုပ်ဆိုင်တစ်ဆိုင်လေးသို့ထပ်မံဝင်ရောက်ခဲ့ပြီးအခြားတစ်ခါတစ်ခုမှအထွက်တွင်ကားနှစ်စီးဖြင့်ပိတ်ဆို့ခြင်းခံရကဖမ်းဆီးခြင်းခံလိုက်ရသည်